ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စင်ခေါ်ပွဲတစ်ခုတက်ခဲ့သည်နှင့်တော်လန်ရေးပါကြောက်ကြနေလဲတဲ့ပြောပါမိတဲ့ဟင်းဝင်းရန်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ကျေးဇူးပါမနေ့ကပွဲမှာအောင်မြင်သွားတယ်ဆိုတာကျွန်တော်တယောက်တည်းအားကြောင့်မဟုတ်ပါဘူးเนาะကျွန်တော်ရဲ့တယောက်တည်းဆွမ်းအားကြောင့်မဟုတ်ပါဘူးကျွန်တော်ကိုအတူပွဲစားနဲ့ပွဲဆုံးကာကွယ်ပေးခဲ့တဲ့ကျွန်တော်ကလည်းမမမမတ်နဲ့ရက်တိဝင်းရံပေးတဲ့ကျွန်တော်ရဲ့ KTJ Sporting Group sorry ဟာပေါ့เนาะနောက်ပွဲရနေပြောတော့လိုပံ့ပိုးပေးတဲ့လူတွေလည်းရှိတယ်ဘာလို့ရှိရင်ကျွန်တော်ရဲ့နောက်မှာကျွန်တော်နဲ့ထက်ချက်မကွာအမြဲတမ်းမမမမနဲ့ကာကွယ်ပေးတဲ့ကျွန်တော်ရဲ့ထောက်ဖို့ဒေါ်လာတော်မှန်အတင်းကညီကိုမောင်မားတယ်เนาะကျွန်တော်ရဲ့ညီကိုတွေကျွန်တော်တကယ်ချင်းတွေကအများကြီးကျွန်တော်ကိုပံ့ပိုးပေးခဲ့လို့ဒါမနေ့ကပွဲမှာကျွန်တော်အောင်မြင်စွာနဲ့လှုပ်ရှားနိုင်ခဲ့တာပါကျွန်တော်တူတူယောက်တည်းကောင်းလို့မဟုတ်ဘူးเนาะဒီကြားထဲမှာမှအဲပွဲထဲမှာတွေ့တဲ့ဒေါ်လာကြီးစိတ်တက်ပြေးသွားတဲ့ညီကိုမောင်မားတွေရှိတယ်ကျွန်တော်တပုန်နေရိုက်ပေးတယ်တောက်လျှောက်ကျွန်တော်နဲ့အတူပွဲစားနဲ့ပွဲဆုံးထိအဲ၃ကြောင်းကိုမချစတဲ့လေပေါ်မှာလှည့်ပြီးတော့ကျွန်တော်တို့ရဲ့အချိန်မှတည်းကတော်လိုင်းစိတ်တက်တွေကိုဖော်ထုတ်ပေးခဲ့တဲ့เนาะကျွန်တော်လည်းဝန်းရံပေးခဲ့တဲ့အခြားအခြားသောညီကောင်မတွေများစွာရှိနေခဲ့လို့အနည်းအပွဲမှာကျွန်တော်လှုပ်ချင်တာကိုလှုပ်ခွင့်ရပြီးတော့အောင်မြင်သွားတာပါနာမည်ခေါ်ပေးရင်နာမည်ခေါ်ပေးရင်မကြည့်တော့ဘူးလေဆိုတော့အော်ပါလေအောင်တော်လာမင်းလာရောက်မင်းနာမည်ငါမေ့နေလို့ဆွမ်းနေထဆွမ်းနေထညီလေးကျေးဇူးပါညီလေးလည်းမနေ့ကအများကြီးပဲကိုဗီဒီယိုရိုက်ပေးတာလေတပုန်နဲ့ရိုက်ပေးတာငါညီလေးလည်းကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုအက်ဒစ်ကျွန်တော်ဒီနေ့တင်တဲ့ဗီဒီယိုတွေကိုအက်ဒစ်လုပ်ပေးရလဲအဲဒီညီလေးပေါ့နော်ဆွမ်းနေထပါကျေးဇူးပါမနေ့ကဟုတ်တယ်တယောက်ဆိုလို့ရှိရင်ကျွန်တော်တို့ဝယ်တယ်တယောက်ဆိုလို့ရှိရင်အရက်တောက်နေတဲ့အရက်ကပါစင်မောပြစ်တယ်အောင်လိုက်လို့အဲ့ကကျွန်တော်မသိလိုက်ဘူးအဲ့ဖြစ်တဲ့ဟာကျွန်တော်မသိရပွဲပြီးမှသိသွားတာသူ့ကိုပေးသူ့ပြစ်တယ်မြေသူပြီးတော့အပြင်ထွက်သွားတာထွက်သွားပြီးတော့ပြန်ဝင်တော့သူ့တပုတ်ရိုက်ထားပြီးတော့အဲ့လိုခွက်ပြစ်တယ်လို့ဆိုပြီးတော့ပေးမဝင်တော့ကွန်မန်ဒါရဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့သူ့ပသာသူဆွဲထုတ်သွားတာဟုတ်ကဲ့မနေ့ကအဲ့ကျွန်တော်ဆက်ထုတ်မယ်လို့ပြောတဲ့ကောင်လဲလူမရှိတဲ့အချိန်မှာပေါ့တီဆိုဝင်ရပါတယ်သူလဲဒါပေမဲ့ကျွန်တော်ရဲ့ကျွန်တော်မှပါတယ်ကျွန်တော်ရဲ့ညီကိုတွေတငယ်ချင်းတွေကနားလဲပြေးလိုက်ပါငါတို့လုပ်ရရှိတယ်ငါတို့ဆက်လုပ်ကြမယ်ဒီပါမဟုတ်တဲ့ကောင်အတွက်ငါတို့တွေပွဲအဆပဲရှိသေးတဲ့အတွက်ဒီဘာမှငါတို့မလှုပ်ရှားပါနဲ့ရောအေးဆေးပေါ့ငါတို့တကယ် target ကတာဂီတာဒီလူစီမှာသွားကြမယ်ဆိုပြီးတော့အဲတာဒီလူပဲ target ထားလိုက်တယ်ပေါ့နော်အဲ့ကောင်ကတော့ဘာမှမလုပ်ရဘာစားစမ်းရှိရပါမွားလေးဆိုတော့ပျော်ပါစေဆိုပြီးတော့လှုပ်ပေးလိုက်ပါတယ်။ဘာမှမလုပ်လိုက်ဘူးပေါ့နော်။ဟုတ်ကဲ့လူလေးနည်းနည်းလေးရပြီဆိုလို့ရှိရင်ကျွန်တော်ပြောချင်တာရှိရလေးဆက်ပြောမယ်နော်။ပြောချင်တာလေးကျွန်တော်ဆက်ပြောမယ်။ခုကခဏလူလေးနည်းနည်းလေးစောင့်ပေးနေတာပေါ့နော်။ဒါကြအရင်လဲ live share ပါလဲဆိုပါတယ်။ဒီဘက်ကီးစပိုရင်းကူကညီကောင်မလေးမင်္ဂလာပါနော်။ကျွန်တော်မန်လေးတွေဖတ်ပေးပါရနော်။မိုက်ကန်အတန်ဆန်းတဲ့တရားအရာစိုက်ပြီးပြီးတော့ပြောသွားတာလေမပါဘူးเนาะဖြုံမြအောင်မပါဘူးမနေ့ကတာတီးလူတို့ဟန်နေတာတို့အပြီးအခြားမနေ့ကဟောအားလုံးသူတို့ကြင်ညာထားလေးဖွဲ့ပေါ့เนาะလေးဖွဲ့ဆိုပါလေလေးဖွဲ့လုံးဒါပေမဲ့အရှိရနှစ်ဖွဲ့လုံးကကျွန်တော်တို့ဘာဆိုလိုက်မှမသိဘူးဘာသင်းနေဆိုမှလည်းမသိဘူးဘာမှလည်းမသိဘူးဘာလို့လဲဆိုတော့နားမလည်လို့သူတို့ဆိုတဲ့တချင်းဟိုတချင်းစာတာဗမာလိုဆိုတာလားအင်္ဂလိပ်လိုဆိုတာလားကျွန်တော်မသိလိုက်တာဘာလို့ဆိုမှလည်းကျွန်တော်မသိလိုက်တာ
အရှိရနှစ်ဖွဲ့ကအဲအရှိရနှစ်ဖွဲ့ကစုတယ်ဘာသချင်းနေမလဲကျွန်တော်မသိဘူးကျွန်တော်သိရသချင်းလည်းမရှိဘူးဘာမှလည်းမသိဘူးတကယ်ဗမာလူဆိုတာဟုတ်ရဲ့လားလို့တော့မသိဘူးဘောနော်ဒါပေမဲ့သူတို့ music ကိုတော့မစော်ကားပါဘူးဘာလို့လဲဆိုတော့ music ကိုမစော်ကားပါဘူးသူတို့လည်းသူကသူ heavy rock ပေါ့နော် heavy rock line လို့ပြောရမှာနော် heavy rock line လို့ပြောရမှာပေါ့တော့ကအကြံ rock အကြံကြီးပုံစံမျိုးလားမသိကျွန်တော်တို့ကတော့နားမလဲလို့အဲဟုတ်တယ်အဲနေမင်းအိမ်လို့ဆိုတာလည်းနေမင်းအိမ်ကိုနေမင်းအိမ်လို့ပြောမှလားနေမင်းအိမ်မှန်တည်တယ်ပြီးတော့ဘာနေမှလည်းမသိဘူးဘာဆိုမှလည်းမသိဘူးဟုတ်ကဲ့မင်္ဂလာပါခင်ဗျဒီကကကျွန်တော်ပြောချင်တာလေးစမယ်ပေါ့နော်ဒီပွဲကိုကျွန်တော်တို့မစခင်မှာအာသတင်းတွေတော့ပြန်သွားတယ်ပေါ့နော်ဒါ main online တို့ကလည်းစီစဉ်တာစက်ကောင်ဒီဘက်ကလည်းစီစဉ်တဲ့ပွဲဆိုတဲ့ဟာကိုသူတို့ဘက်ကနေပြီးတော့ညီလေးမနေ့ကညာဖုန်းဆက်တော့အကိုတောင်းမှန်းနဲ့တိလာအေးအဲ့ဘေးကြီးလည်းငချောင်းကြီးွာဟိုဟာထားပါတော့အဲ့တော့ဆောင်းစပြောမယ်မနေ့ကပွဲမှာအဲ့ပေါ်တော့အဲ့လိုတတင်းလေးစထွက်တယ်ကျွန်တော်တို့တင်နေတဲ့ပူတွေကြောင့်အာဒီစစ်ကောင်စီကနေကျွန်တော်ပြောရရှင်းရှင်းလေးစစ်ကောင်စီကစီမံတဲ့ပွဲပါသူတို့ဒီပွဲနောက်ဆုံးပိတ်မှာသူတို့ရှင်းသွားတယ်အာဒါဘသူမှအလုပ်တဲ့ပွဲမဟုတ်ဘသူရဲ့ထောက်ပံ့တဲ့မှာလုပ်တဲ့ပွဲမဟုတ်ဘူးကိုယ့်ရဲ့ပတ်စံနဲ့ကိုယ့်ရဲ့လောကအတိုင်းနဲ့ဒီမှာရှိတဲ့လူတွေကိုဖျော်ဖြေပေးတာပါဆိုပြီးတော့အာသူတို့ပြောသွားတယ်ပြောသွားတဲ့အခါမှာကျွန်တော်ပြောချင်တာကအဲ့ပွဲစဉ်တဲ့လူတွေထက်ကြည့်ရင်လည်းကြည့်နေမှာပေါ့နော်ဒီ live ကိုမကြည့်ချင်လည်းမကြည့်ဘူးပေါ့နော်အဲ့ကိုတော်ဆောက်ဖတ်မလုပ်လားသူလည်းကိုယ့်ကိုဆောက်ဖတ်လုပ်မှာမဟုတ်ဘူးလေသူတို့ကြည့်ချင်းမကြည့်ချင်းမပြောလို့နောက်နောက်ပွဲစီစဉ်မဲ့ဆိုတော့အကောင်တွေအတွက်ပြောချင်တာကျွန်တော်ပြောချင်တာကအဲ့ပွဲမှာကျွန်တော်တင်လိုက်တဲ့ဟာကစစ်ကောင်စီကဖူးမှုချက်မရဘဲနဲ့စစ်ကောင်စီရဲ့เนาะမဖြစ်ဘဲနဲ့လုပ်လို့မရဘူးဆိုပြောချင်တာကဘာကိုပြောချင်တာဆိုတော့ဒီလိုကောင်မျိုးကျွန်တော်ရှင်းလိုက်မှပြောပါတယ်ဒီလိုကောင်မျိုးတွေဘာပြောပါတော့အောင်မြင်ကြော်ကြားတဲ့အမှုပညာရှင်တွေပဲလို့ပြောပါအဲ့လိုကောင်မျိုးတွေအခြားတိုင်းစဘာကိုထွက်ဖို့အတွက်ကိုအနေဆုံးနှစ်ပတ်ကနေပြီးတော့တစ်လကြိုပြီးတော့ဖူးမှုချက်တင်ရပါတယ်စစ်ကောင်စီစီမှာကျွန်တော်တို့ဘယ်နိုင်ငံကိုထွက်မယ်ဘာလုပ်ပါမယ်ဘယ်နေ့မှပြန်လာပါမယ်ဆိုတော့အတိအကျเนาะဘယ်နေ့မှဘာလုပ်ပါမယ်ဘယ်နေ့မှဘာပွဲလုပ်ပါမယ်ကျွန်တော်တို့ဘယ်နိုင်ငံကိုထွက်ပါမယ်ဘာပွဲလုပ်ပါမယ်ဘယ်သူစီစဉ်တာပါပြီးဘယ်နေ့ပြန်လာပါမယ်ဆိုတော့အားတွေကိုသူတို့အကုန်လုံးလုပ်ရတယ်တချို့ဆိုလို့ရှိရင်ဘုံထိုးရတဲ့အဆင့်တိရှိတယ်အဲ့လိုလုပ်ပြီးမှเนาะထွက်ခွာခွင့်ရပြီဆိုမှသူတို့ထွက်ခွာလို့ရတာပါကျွန်တော်ဆိုလိုချင်တာအဲ့ဒါစစ်ကောင်စီရဲ့ခွင့်ပြုချက်ဆိုအဲ့ဒါစစ်ကောင်စီရဲ့နောက်ကွယ်ကအဲ့တော့ဘလို့ပဲဖြစ်ဖြစ်ဒီလိုရှိုးပွဲတစ်ခုကျွန်တော်တို့ထိုင်းနိုင်ငံမှာလာလုပ်ပြီထိုင်းအဓိကမြန်မာပြည်ကိုဝင်နေတဲ့ထောက်ပို့လိုင်းတွေအကုန်လုံးကထိုင်းနိုင်ငံရဲ့ထောက်ပို့အင်အားကလည်းသေးတဲ့ထဲမှာမပါဘူးအဲ့တဲ့အတွက်အဲ့ဒီအတွက်ကြောင့်မလို့ဒီလိုပွဲတွေသွားလုပ်ခြင်းအပြင်စစ်ကောင်စီကသူတို့ငွေကြေးစိုက်ဆုပ်စရာမလိုပဲနဲ့သူတို့ဘာမှထွေထွေထူးထူးစီစဉ်စရာမလိုပဲနဲ့စိုက်ဝါးတစ်ခုအနေနဲ့ရတယ်ပါဆိုင်ွားလဲမင်းတို့ကျွန်တော်ပြောသွားမယ်မင်းတို့ PDF တွေကအရှိမသေနေတယ်တိုက်ပွဲတွေဝင်နေတယ်အသက်တွေပေးနေတယ်အဲ့ပြည်ပမှာပျော်နေတဲ့လူတွေကအများကြီးပဲမနေ့ကပွဲမှာဆိုဆောင်းအန်းရုပ်ပေါက်တယ်ကျွန်တော်မနေ့ကပွဲကိုပေါ့ပြောချင်တယ်ကျွန်တော်တို့မနေ့ကပွဲကိုအရှုံးမြတ်တွက်ကြအောင်အရှုံးမြတ်တွက်လို့ရှိရင်မနေ့ကပွဲကိုနိုင်တာဆိုလို့ရှိရင်တာမန်အားဖြင့်ကျွန်တော်ကိုစိန်ခေါ်လိုက်တယ်တော်လိုင်းကြီးကိုစိန်ခေါ်တယ်ဒီတော်လိုင်းကြီးကြွကြတန်းနေလာပြီးတော့အော်ရင်ဆွဲထုတ်မယ်လို့ပြောတယ်အဲ့စိန်ခေါ်ချက်ကြောင့်ကျွန်တော်သွားတယ်ဆွဲထုတ်ရင်ဆွဲထုတ်တိုက်တာလို့ဆိုပြီးသွားတယ်မင်းတို့ဇာရှိတယ်လို့လုံးငါလည်းဇာရှိတယ်လို့လုံးမယ်ဆိုပြီးသွားတယ်သွားတဲ့အခါမှာသူတို့ဆွဲမထုတ်ပါဘူးကျွန်တော်ကိုကျွန်တော်တို့အော်ကျင်တာကိုလည်းရအောင်ကျွန်တော်တို့အော်တယ်ကျွန်တော်တို့ကြွေးကြော်ကျင်တာကိုလည်းရအောင်ကြွေးကြော်ခဲ့တယ်အဲ့အတွက်ပြန်တွက်ရမယ်ဆိုလို့ရှိရင်ဆွဲထုတ်မယ် line អော်ရင်ဆွဲထုတ်မယ်အဲ့တော့မင်းတို့ငါတို့អော်လို့ဆွဲထုတ်မယ်ဆိုလို့ရှိရင်လည်းတတိရှိရင်ဆွဲထုတ်ငါတို့သွားမယ်ဆိုရင်သွားတယ်អော်တယ်အဲ့တော့ဒီကောင်လေးလုံးမယ်ဆိုတဲ့ဟာကိုဒီကောင်လေးလုံးခွင့်မရဘူးကျွန်တော်တို့လုံးမယ်ဆိုတဲ့အရာကိုကျွန်တော်လုံးခွင့်ရတယ်အဲ့တော့ကျွန်တော်တို့နိုင်တယ်တာမန်အဖြစ်တွေ့ဒါပေမဲ့နိုင်ငံရေးရပြန်တွက်လို့ရှိရင်မနေ့ကပွဲလူအင့်တင့်စွာများတယ်သူတို့ကတော့ရှုံးတယ်လို့ပြောကြတယ်ဗျာနော်လူထင်တယ်လို့မလာတော့ဘူးသူတို့လက်မှတ်တွေထင်တယ်လို့မရောင်းလဲရတော့ဘူးရှုံးတယ်ဆိုတဲ့အတန်ကိုကျွန်တော်စီစဉ်နေရေးချားမှကျွန်တော်ကြားလိုက်ရရှုံးချင်းနိုင်ချင်းဒါသူတို့ရဲ့အကျိုးမြတ်ကျွန်တော်တို့ကြည့်မဆိုင်ကျွန်တော်နိုင်ငံရေးနဲ့ပြန်တွက်လို့ရှိရင်
ဟုတ်တယ်စကားပြောတာအကျော်လိုက်နေငငယ်လေးတွေအောင်ကျော်အာနေနေအောင်ကျော်အာနေတဲ့ယောဂရှိတယ်ခေါင်းဆက်တုံတဲ့ယောဂရှိတယ်ငငယ်လေးတွေဟိုပမုကတ်ချက်ဆရာတော်ကြီးလိုပဲသူဆက်တုံတယ်နော်အဲ့တော့နိုင်ငံရေးရမြက်ကျွန်တော်အရှုံးမြက်ပြန်တော့မယ်ဆိုလို့ရှိရင်နော်နိုင်ငံရေးကျွန်တော်အရှုံးမြက်ပြန်တော့မယ်ဆိုရင်အနည်းရပွဲကျွန်တော်တို့တငယ်ချင်းတစုနဲ့အခြားသောတော်လိုင်းရေးစိတ်တက်ပြေဝတဲ့ကျွန်တော်ဟိုလာဝင်းရတော်ဒီတော်လိုင်းရေးစိန်ခေါ်တန်တွေကြောင့်လာခဲ့တဲ့တော်လကောင်ညီကောင်မတွေရှိတယ်အဲ့ညီကောင်မတစုပေါ့နော်လက်တဆုပ်စာကျွန်တော်အဲ့ကျွန်တော်អော်တဲ့ပတ်ဝန်းကျင်က3ဝိုင်းလောက်4ဝိုင်းလောက်ရှိတယ်လက်3ချောင်းထောင်ပြီးတော့អော်ကြတဲ့အဲ့တစုစာကလာអော်ခဲ့တာចံတဲ့နောက်ကလူတွေကနော်ကိုလောက်တောင်စောက်စံတပြားတစ်ချက်နဲ့တော်လိုင်းကြီးမှမပါဝင်ပဲနဲ့နော်တော်လိုင်းကြီးမှမပါဝင်ပဲနဲ့ဘာမဟုတ်တဲ့កောင်းနေသူကသူဆယ်လီမကလို့သူကတချင်းဆိုတတ်လို့တချင်းဆိုတာကသူပါရမီဒါကိုလုံးနိုင်ရင်ကိုဘာလုံးနိုင်လဲကိုလုံးနိုင်တဲ့ဟာကိုထူးချွန်အောင်လုပ်ရင်ကိုရဲ့ပါရမီပဲနော်ဒါပေမဲ့ဒီအချိန်မှာတော်လိုင်းကြီးအတွက်အသုံးမဝင်ပဲဘာမှသုံးစားမရတဲ့កောင်းတွေကိုကျွန်တော်တို့ကဆယ်လီလည်းမတတ်မနာဒီကောင်းတွေဘာစောက်စင်မှမရှိတဲ့កောင်းလို့ကျွန်တော်ကသတ်မှတ်တာတော်လည်းအတွက်ဥတ္တချက်တဲ့ဘုရားတုံးသားမြရတဲ့ကောင်ဘာစောက်စင်မှမရှိတဲ့ကောင်လို့သတ်မှတ်တာကျွန်တော်တို့ကတော့နော်အဲ့တော့တော်လည်းရအမျက်တော့လို့ရှိရင်သူတို့ရဲ့ပြကျင်တဲ့ပြရုပ်တစ်ခုကိုပုံပေါ်ရတယ်ပါလေအရန်ကိုဟောဒီလူတွေထဲမှာလည်းတော်လည်းကိုထဲ့ဝင်နေတဲ့လူတွေပါမပါသူတို့စိတ်မွန်းချက်မှုတွေကြောင့်ပဲလာပြီးတော့လွတ်လပ်ပျော်ပါတဲ့လူတွေလည်းဖြစ်ဖြစ်ပါလိမ့်မယ်ဒါပေမဲ့တချို့သောလိုင်းပေါ်မှာ TikTok ပေါ်မှာအရန်ကိုဂရထရန်နေဖြစ်တောင်းတော့ဆော့ပြဒနာကြီးတက်ပြနေတဲ့ဆယ်လီယူတွေလည်းလာကြတယ်ဒါပေမဲ့ကျွန်တော်တို့ကြွေးကြော်တန်အော်လို့သူတို့မအော်ပါဘူးတော်တော်ပေါ်တင်မဲ့တဲ့ပြောတာကျွန်တော်တို့ကြွေးကြော်တန်အော်လို့မအော်ပါဘူးကျွန်တော်တို့လက်သုံးချောင်းထောင်လို့သူတို့လိုင်းမထောင်ပါဘူးလိုင်းပေါ်မှာဒါ TikTok ပေါ်မှာဒါဖြည်းကြီးတွေလုံနေကြတာကိုယ်အချင်းချင်းနေပြဒနာတွေရှာနေကြတာကိုချင်းနေကြလို့ရှိရင်လုံးဝကြက်ဖာကြီးကောင်လို့လိုက်ခွနေကြတာเนาะတာဒီလူပြီးခဲ့နှစ်2022လား2022တကြမ်းပါအဲ2022ကြမ်းပါပြောခဲ့လေဟောက်တယောက်ပဲရှိနှစ်ယောက်ပဲရှိကျုပ်ကတော့ဆိုမှာခေါင်းအားပေးခြင်းအားပေးအားပေးခြင်းလေတယောက်ပဲရှိနှစ်ယောက်ပဲကျုပ်ကတော့ဆိုပါမယ်ဆောက်ကြီးမဆိုင်ဘူးဆိုတဲ့ပုံစံပြောသွားဒါပေမဲ့အဲ့ဇကားဆန်တွေကိုကျွန်တော်တို့ကတော့မှတ်ထားတယ်ကျွန်တော်ကမှတ်ထားတယ်အမေဆောက်မှတ်သေးခြင်းမရှိတဲ့လူတွေကအောက်ကနေလက်တွေဆွဲပြီးဒီကောင်နေရဲ့လက်တာဒီလူဆိုဗျာကိုမသေးဟဟလာကိုမသေးလို့ပြောကြတယ်တချို့ကအဲ့တော့အဲ့ကိုမသေးတဲ့လက်ကိုကိုင်မှုအဲ့လိုအပေါ်မှာကိုမသေးပါဆိုပြီးတော့တက်ပြီးတော့လုံနေတဲ့အဆိုတော်ဖြစ်နေတဲ့ကောင်နော်ကိုမသေးဘဝကနေအဆိုတော်ဖြစ်လာပြီမယ်အဆိုတော်လည်းဖြစ်လေဖြစ်ရောအမှုပညာလုံးမမလုံအောင်ထမင်းစားလို့မရတော့ပါဘူးလို့ပြောနေတဲ့ကောင်ဒီလက်ကိုကိုင်ရဖို့အရှိမအုပ်အော်တောင်းနေအလူအရဖြစ်နေကြတာကိုကျွန်တော်တွေ့လိုက်ရတယ်เนาะအဲ့တော့ကျွန်တော်တို့တော်နိုင်ရတော့တော်တော်ရှင်လေးစရာပြည့်ရုပ်တစ်ခုကိုကျွန်တော်မြင်လိုက်ရတယ်ဟုတ်ကဲ့ပါခင်ဗျเนาะအဲ့တော့ဟိုပြောကြတချို့ကလည်းပြောကြတယ်ဒီပွဲကနေပြီးတော့ဒီပွဲကနေပြီးတော့အာတော်လန်ကြီးကိုစီစဉ်မဲ့ငွေကြီးတွေပါလို့လည်းပြောကြတယ်ဒီနောက်ကွယ်မှာတော်လန်ကျွန်တော်မနေ့ကဆိုလဲတကောင်းကျွန်တော် post တင်လာတယ် very way ကျွန်တော်ရစ်တလို့လို့ချင်းချောက်တလို့လို့ကျွန်တော်လာလို့တယ်အာညီတောင်းမပါဘူးကအေးဆေးပါပါဖြစ်တယ်ညာဖြစ်တယ်ပေါ့ပြီးတော့ညီမနေ့ကညမှာဖုန်းဆက်လိုက်ပါပြောပြမယ်ဒါကဘလို့ဘလို့ပါဒါဒီကဒီဘန်20เนี่ยဘသူတွေဘာညာဘသူတွေဖွဲ့ရပါပါတယ်เนาะဟိုနေ့မှကြိုင်မှာဖုန်းဆက်လိုက်ပါဆိုရဲပဲကျွန်တော်ဖုန်းမဆက်ရသေးပါဘူးဒီနေ့ကျွန်တော်မအားလို့ဆက်အောင်ပါပါဘာဖြစ်ချင်တာလဲကျွန်တော်ပွဲတော့နှစ်ခါသုံးခါကျွန်တော်လာပြကျွန်တော်ပွဲတော့ကျွန်တော်မေးလိုက်တယ်ခင်ဗျဘာဖြစ်ချင်တာဘာပြောချင်တာဘာလုပ်ချင်တာလဲတဲ့ပြောအာယုံမနှောင့်နဲ့လို့ဇာလာမရှုံးနဲ့ကျွန်တော်တဲ့ပဲပြောလိုက်တယ်အပြေရောမောင်းထုတ်လိုက်တယ်ကျွန်တော်ဝိုင်းကနေအရှင်းဆုံးပြောရရင်မောင်းမှထုတ်လိုက်တယ်ကျွန်တော်လာမောင်းမထုတ်မထုတ်တော့မသိဘူးကျွန်တော်လာကြည့်တဲ့ကောင်အဲ့ပွဲ security guest ဆိုတဲ့လေဆွဲနေ VIP guest ဆိုတဲ့ကောင်မောင်းမှထုတ်လိုက်တယ်ကျွန်တော်ဝိုင်းကနေကျွန်တော်တော်လိုင်းအော်လို့လာဆွဲထုတ်မထုတ်တော့မသိဘူးပေါ့နော် gap ပါဆိုတဲ့ကောင်ကျွန်တော်လာကြည့်တော့ကျွန်တော်မောင်းထုတ်လိုက်တယ်တော့ဝိုင်းကနေခင်ဗျပြောချင်တာတဲ့ပြောတဲ့မပြောချင်ခင်ဗျဇာလာမနှောင့်နဲ့အာရုံလာမနှောင့်နဲ့စောက်စရာကြီးလာမရှုံးနဲ့ဆိုကျွန်တော်မောင်းမှထုတ်လိုက်တယ်
เนาะไอ้တော့ชมณีก็ตั่นมาเลยตาดิลูโอออกก็ณีไปแล้วส่งมาไม่ရှိได้กองเนี่ยทะชิงนี่ตองเลยบาตองเลยหลู่ตองหลู่ตองสรแล้วตรัวหลู่ตองออนเนี่ยตรัวก็บินน่ะไม่เอรู้หลู่ออกไล่เลยไอ้တော့หลู่ตองไม่เอรู้ไอ้တော့ไม่เอรู้หลู่ตองตาดิลูဖြစ်သွားတယ်နောက်တစ်ခေါက်ทะชิงตองเลยบาชิงตองเลยปี้ตะษาอ่ะตรัวตองอ่ะออกก็ณีปี้ตะษาหลู่ออกไปทะชิงเนี่ยไม่ออกไปตองเลยตรัวก็บินน่ะตาดิลูหลู่ออกไปไล่เลยไอ้တော့ปี้ตะษาตาดิลูปี้ตะษาตาดิลูไล่တော့ไล่ပါတယ်ပါပြောပါတော့အဓိကတော့ကိုကပန်းနမှုရှိဖို့တော့လိုတာပေါ့သူတို့ပြောတဲ့အချိန်မှာသူတို့ကိုအဲ့ဒါပဲအဓိကတော့ကိုလှုပ်ချင်တာလှုပ်ကြဖို့အတွက်ကိုဂွင်ဆောက်ကြတယ်ဂွင်ဆောက်ကြတယ်ကျွန်တော်ကတော့ဂွင်တွေ့တယ်သူတို့ဂွင်ဖန်တဲ့အချိန်မှာကျွန်တော်မရရအောင်ကျွန်တော်ဂွင်ကျွန်တော်ဖြစ်အောင်ကျွန်တော်လုပ်တယ်အဲ့တော့ဟိုပါပေါ့လူရှင်တော်စကားနဲ့ပြောရင်ပြက်လုံးတစ်ခုကိုဂွင်ဖန်လို့ရှိရင်တချို့အားကြိုင်အလိုလိုပေါ်လာတဲ့ပြက်လုံးတစ်ခုကိုဝင်လိုက်ရတယ်ဆိုလိုပေါ့သူတို့ကတော့သူကဆိုတချင်းလေးတောင်းလိုက်ကြလို့တော့ကျွန်တော်ကအောက်ကအော်လိုက်တယ်မအေးလို့လို့တော့မအေးလို့အဲ့တော့နော်တာတိလို့ပဲပြောလဲမအေးလို့လို့တော့ကြီးဖြစ်သွားတယ်အဲ့အဲ့လိုပဲပြည့်တစာချင်းကိုတောင်းတယ်ပြည့်တစာဆိုပြီးတော့ပြောတယ်ကျွန်တော်ကတာတိလို့လို့နာမည်ထပ်ပြပေးလိုက်တယ်သူတို့ကပြည့်တစာလို့ထပ်အော်တယ်ကျွန်တော်ကတာတိလို့ထပ်ပြီးတော့အော်ပေးလိုက်တယ်အဲ့တော့ပါလဲပြည့်တစာတာတိလို့တာတိလို့ပြည့်တလားရှင်းရှင်းလေးနော်အဲ့တော့အဓိကကျွန်တော်ဒီပွဲကိုသွားတာကတော်လန်ရေးသမားကိုစိတ်မခေါ်နဲ့တော်လန်ရေးကိုလည်းစိတ်မခေါ်နဲ့တော်လန်ရေးသမားကိုလည်းစိတ်မခေါ်နဲ့နော်လက်နက်ကင်ပြီးတော့တေးရဲလာမေးပြီးတော့တနက်နဲ့ချင်းချောင်းနေတဲ့ကောင်တွေကိုတော့စောက်ခီယူမဆိုင်လို့တော်လန်နေတဲ့တော်လန်ရေးသမားတွေကိုဒီတော်လန်ရေးနဲ့ပတ်သက်တဲ့ကြွေးကြော်တန်တွေလာမကြွေးကြော်နဲ့ဖင်လာမရားနဲ့ဆိုပြီးစိတ်မခေါ်နဲ့နောက်ပွဲတွေမှာနော်အဓိကပြောချင်တာအဲ့ဒါနိုင်ငံရေးရတွေ့ရင်တော့မျက်လားဆိုရင်တော့မျက်တယ်လို့တော့ပြောလို့ရတယ်ဗျာကျွန်တော်တို့တန်တယ်ကျွန်တော်တို့ပြရုပ်တစ်ခုပြလိုက်တယ်အခုလဲမီဒီယာတွေမှာပြန်သွားတယ်ကျွန်တော်တို့ဒီကောင်တွေလက်မခံလို့ပြရဆိုတော့ဘယ်လောက်ထိရုပ်ပြက်လဲဆိုရင်တော့အရှိမှဆိုသွားတဲ့အခြားအဖွဲ့တွေပေါ့၃ဘွဲ၄ဘွဲမှာ၃ဘွဲဆိုသွားတယ်ဟန်နီတာတို့အဖွဲ့လဲဆိုတယ်အခြားအရှိကနေမင်းတို့အဖွဲ့လဲအခြားမသိတဲ့အဖွဲ့လဲဆိုတယ်အဲ့ဖွဲ့သုံးဖွဲ့လုံးကဆိုကျွန်တော်တို့ဘလို့အောက်ကနေအော်နေအော်နေသူတို့ကသူတို့ဆိုရာရှိအောင်ဆိုရဲလှုပ်တယ်ပြီးွားရင်ဓာတ်ပုံရိုက်တယ်ဓာတ်ပုံရိုက်တဲ့အချိန်မှာလည်းကျွန်တော်တို့သူတို့ပိတ်သက်တွေဘက်ကိုပေါ့နောက်ကျော်ပေးပြီးသူတို့နဲ့မျက်နာပေါ့ဒီလိုပေါ့နော်စင်နောက်ကိုဓာတ်ပုံရိုက်တယ်ရိုက်တဲ့အချိန်မှာကျွန်တော်တို့လက်သုံးချောင်းထောင်းတယ်ကျွန်တော်တို့တော်တော်များကျွန်တော်တို့ဆိုတာကျွန်တော်နဲ့ဒီလိုပေါ့ကျွန်တော်ရဲ့ညီကိုတွေတငယ်ချင်းတွေကျွန်တော်အခြားသောတော်လိုင်းဆဲရှိလို့လာတဲ့အကုန်ခံပြီးတော့လာတဲ့ညီကိုမောင်မတွေရယ်ကိုလုံးကလက်သုံးချောင်းထောင်းတယ်ကျန်တဲ့ကောင်တွေက raw ဆိုပြီးဒီလိုကြီးလောက်ကြတယ်ကျွန်တော်တော်လိုင်းစီးတဲ့ရှိတဲ့ကောင်ကဒါပဲအဲ့လိုလောက်တယ်နော်ဒါပေမဲ့တာတီးလူနောက်ဆုံးဆိုတာပေါ့နော်ဒီကောင်ကအဲ့နောက်ဆုံးဆိုတဲ့အချိန်မှာဒီကောင်ပထမတော့နောက်ဆုံးဆိုရင်မှဆိုမှာပေါ့နော်အစီအစဉ်ဒါပေမဲ့ဒီကောင်ကတည်ပြီးလာတာဖြစ်တဲ့အတွက်ဒီကောင်ကိုဖေးတော့မဆိုတာတီးရကြမှာနောက်ဆုံးမှပဲထွက်လာတာတော့မသိဘူးပေါ့နော်အဲ့တော့တာတီးလူတချင်းသူ့တချင်းအပုတ်ကြီးလည်းပြည်လည်းပြည်ရောသူတို့ group နဲ့ဓာတ်ပုံတော့မရိုက်နိုင်ဘူးသူကအလုံးနှုတ်ဆက်ပါတယ်ဗျာဆိုပြီးတော့ဆင်းအောက်ကိုပြေးဆင်းသွားတော့တာပဲလုံးဝလုံးဝကိုရုပ်ပြက်ဆင်းပြက်ပုံစံမျိုးနဲ့ကိုဆင်းပြေးသွားတာရှင်းတော့ဗျာဒီကောင်ဆိုရဲချိန်မှာလဲကျွန်တော်ရဲ့ live ကိုတွေ့ရမှာပေါ့နော်ဒီကောင်ဆိုရဲချိန်မှာလဲကျွန်တော် online တလောက်ကိုအတန်ကိုဒါအခုမှအတန်ထွက်လာမနေ့ကတော့ဒီလောက်အတန်မထွက်ဘူးကျွန်တော်အတန် online တလောက်ကိုကျွန်တော် order ပြောနိုင်တလောက်ကိုကျွန်တော်ရအောင်ပြောတယ်ဒီကောက်တချင်းတိုင်းကိုကျွန်တော်ဆိုလို့မရအောင်လိုက်ဖြတ်တယ်။ဒါမှမဟုတ်ဆိုင်းဘောက်ကြီးတကယ်လုံးဝစပီကာကြီးတွေကြားမှာကျွန်တော်လှမ်းမှုတော့မရှိဘူးပေါ့။ဒါပေမဲ့ကျွန်တော်ရအောင်လုပ်တယ်ရအောင်ဖြတ်တယ်ရအောင်လုပ်တယ်။ဒီကောက်ကျွန်တော်လက်သုံးချောင်းထောင်းနဲ့နားကျွန်တော်ပတ်ချံကိုတော့ရှောက်ပြီးတကြရှောက်လာခဲ့ပါတယ်တခါကြရင်တော့မရှောက်လာဘူးလို့ပြောတကြတော့မနေရဘူးကျန်တဲ့ဘက်မှာဟိုဘက်တချမ်းမှာအရန်သူ့ကိုအားပေးနေကြတယ်ပိတ်သက်တွေပတ်ချံမှာသွားပြီးတော့ပဲသူနေတာ။နော်အဲ့တော့ဆိုလို့ကျနော်ကျွန်တော်တို့ဒီတော်လိုင်းနဲ့ပတ်သက်လို့ရှင်ရုပ်ရှင်ပွဲတော်တွေလုပ်ရင်လက်မှတ်200ဆိုလို့ရှင်လားနေတယ်များတယ်လို့ဖြစ်ကြတယ်တို့တော်လိုင်းမဲတွေရောင်းရင်200လို့ဖြစ်သွားရင်နေတယ်များတယ်ဆိုပြီးတော့အတန်ကြီးထွက်လာတယ်ဒါပေမဲ့ဒီလိုရှိုးဝဲတွေအတွက်ကိုပတ်စံ600 900ပတ်စံ600ဆိုတာလက်မှတ်ပွဲအတွက်600အထဲမှာဝိုင်းတဝိုင်းထိုင်လို့ရှင်အကြက်တစ်လုံးဖောက်ပါတယ်နော်အကြက်တစ်လုံးဖောက်ပါတယ်ဒီပဲတစ်ခုဖြစ်ဖို့တော့အရှိဆုံးပိုင်းဆိုကျွန်တော်တို့မနေ့ကဆိုရင်ကျွန်တော်တို့လည်းဒါကျောင်းတကယ်တစုဆိုရင်ပတ်စံကုန်တယ်။ဟောတော့တွိုင်းလာရင်တော့
ထဲမှာမတောက်ပဲမစားပဲတော့ဘာမှ show ပဲမရှိဘူးမနေရဆိုလို့ရှိရင်တထောင်ဒီပါအလုံးပေါင်းမကဘူးပေါ့နော်အကြမ်းမြင့်ပေါ့တထောင်ဝင်ကျင်တော့ပတ်တထောင်ဝင်ကျင်တော့ပုံတယ်အခုချိန်မှာပတ်တထောင်ဆိုမြန်မာငွေ30သိန်းရှိတယ်အဲ့တော့ဒီလိုမျိုးဟာတွေကြားလို့ရှိရင်အခြားတော်လင်းနဲ့ပတ်သက်ရင်တော့200တလောက်200တော့လောက်ဒီလို MDF ဒီက MDF ကဆိုလို့ရှိရင်လည်း300တော့လောက်တလောက်ပေးဖို့တော့ကိုတွန့်ကြရမယ်ဒီလိုပွဲရုံးမှာ900တထောင်အခြားခြားသောပုံကိုယ်တွေလာတဲ့ပုံကိုယ်တွေပြောတာနော်ကျွန်တော်တို့ကတော့ပွဲကိုတည်ပြီးသွားတာဒီလိုမျိုးလုပ်ဖို့တော့စိန်ခေါ်ပြီးသွားတာဖြစ်တဲ့တော့ကုံမယ်ဆိုတာတိထားပြီးသားအကုံခံပြီးကိုကျွန်တော်ကရင်းတာအကုံခံပြီးကိုကျွန်တော်တို့တွားရင်းတာကျွန်တော်တင်ငယ်ကြီးအုပ်စုသွားတယ်အဲ့တော့နော်ဒီလိုထောင်နဲ့ခြီးပြီးတော့တောင်းနဲ့ခြီးပြီးတော့အကုံခံခြင်းကြရတယ်ကုံနိုင်ရတယ်ဒါပေမဲ့ကျွန်တော်တို့တော်လန်ရေးအတွက်အားဖြည့်ဖို့ကြွေးကြော်တဲ့ခါတွေမှာအရန်ကိုရှင်းဆုံးပြောတာကရဟန်းပြောရင်တော်လိုင်းအိတရောင်းစားလို့ကျွန်တော်တို့ဟိုဘက်ကခေါ်လို့ခွက်ခေါက်အဖွဲလို့ခေါ်လို့ဘောမားတွေကျွန်တော်တို့ခေါ်လို့ခွက်ခေါက်အဖွဲလို့ခေါ်လို့ပဲတကယ်တရောင်းစားတတာကျွန်တော်တို့တော်တော်လေးကိုစူးစမ်းရုံးကန်ပြီးတော့ရှာဖွေရတာလည်းအများကြီးရှိတယ်နော်အဲ့တော့ကျွန်တော်တို့လောက်ပါကျွန်တော်တို့မွန်းချက်တာတွေသိပါတယ်ကျွန်တော်တို့ဒီပြည်ပရောက်နေတဲ့အလုံသမားတို့တွေအရန်မွန်းချက်နေရတယ်ကျွန်တော်တို့သိတယ်အများကြီးစိတ်တွေမွန်းချက်နေတယ်ပြည်ပမှာနော်အခုဆိုဘတ်တွေရိုက်ရမယ် CI နေလောက်ရမယ်အခြားအခြား password တက်တန်းတိုးရတယ် MOU ၄နှစ်ပြည့်တွေတိုးပေးတယ်မတိုးပေးဘူးဒုက္ခတွေရောက်နေကြတယ်နော်အဲ့တော့အဲ့လောက်ဒုက္ခရောက်နေတဲ့အချိန်မှာစိတ်တွေမွန်းကျက်နေတယ်ပျော်ခြင်းပါးခြင်းကြတယ်လက်ခံပါတယ်ကျွန်တော်နားလည်ပါတယ်ကျွန်တော်လည်းလူငယ်ပါပဲကျွန်တော်တက်က30မပြည့်သေးပါဘူးနော်လူငယ်တောင်းနေတယ်ကျွန်တော်အခုချိန်မှာလွတ်လပ်စွာပြန်တန်းခြင်းနဲ့လွတ်လပ်စွာရှင်သန်ခြင်းနဲ့အဲ့လိုပဲတိုးထဲမှာရောက်နေတဲ့ကျွန်တော်တို့ထက်ငယ်တဲ့ညီငယ်တွေအများကြီးတိုးထဲမှာရောက်နေတယ်။ဆက်ခွန်လေး18တွေအတက်မပြည့်သေးတာတွေ19 20ဝန်းကျင်လေးအသေးပြည့်ကာကလေးတွေတချို့ဆိုရင်မိဘချင်းဝင်ထဲမှာအေးစသည့်နေခဲ့ပြီးဂိမ်းဆော့ခဲ့တဲ့လူငယ်လေးတွေပညာသင်ခဲ့တဲ့လူငယ်လေးတွေအများကြီးတိုးထဲကိုရောက်နေကြတယ်။အဲ့လိုချိန်လေးမှာကျွန်တော်တို့ကအပြင်မှာပျော်ခြင်းပါခြင်းလို့ပါဆိုပြီးတော့အရန်ကြီးအမြဲတမ်းကြီးဓာတ်ယူကျွန်တော်ကခန့်စာချက်တစ်ခုအနေနဲ့ထားပြီးတော့အမြဲတမ်းပျော်ရွှင်နေမယ်ဆိုလို့ရှိရင်ကျွန်တော်ကိုကျွန်တော်တို့လက်ပြလုံရဲ့လားကိုပြန်ပေးကြပါလက်ပြလုံရဲ့လားနော်တကယ်ရောလက်ပြလုံရဲ့လားကျွန်တော်ကတော့အဲ့လိုမျိုးပျော်နေရမှာလက်ပြမလုံပါဘူးခါကြရင်တော့ကျွန်တော်လည်းမပျော်ဘူးမဟုတ်ပျော်တယ်ဒါပေမဲ့တော်လန်ကြီးဘက်ကိုကျွန်တော်တို့ပျော်သလိုပျော်ကြတကယ်ပျော်ကြပါကြတော့တငယ်ဟိုပေါ့တငယ်ချင်းနေစူပြစားမလားတောက်မလားလှုပ်လိုက်ကြပါပြီးသွားလို့ရှင်တော်လိုင်းရေးကိုလည်းအဲ့လိုပဲအာသက်တရော်လေးပါဝင်ပေးပြီးတော့ကျွန်တော်တို့စူးစားကြမယ်ကျွန်တော်တို့အာသက်တရော်အခုလိုမျိုးအခုချိုးပွဲကြီးသွားလို့မျိုးလှုပ်ကြမယ်ဆိုလို့ရှင်တကယ်ကျွန်တော်တို့ဒီတော်လိုင်းရေးကတိတ်မဝေးတော့တဲ့ခီးကိုရောက်နေပါပြီကျွန်တော်တို့တွေအများနဲ့ပြောနေကြဆိုတော်လိုင်းအရာစုတွေလူတွေအများနဲ့ပြောနေတော့တော့ဘာမှမရှိတော့တဲ့လက်သုံးချောင်းလေးထောင်ပြီးဆန္ဒပြခဲ့တဲ့အချိန်အတူတူချောင်းတော့မရှိခဲ့တဲ့ချိန်ရတယ်အခုကျွန်တော်တို့မှလက်နက်ကြီးရတယ်တော်တော်များเนาะစစ်ပတ်ပစ္စည်းတော်များစုံနေတဲ့အချိန်ကတခုလည်းရောက်လာပြီသူတို့ကိုလည်းအများကြီးတုတ်တင်ရှင်းနေပြီးတော့သူတို့ရဲ့เนาะတကယ်အဓိကစီရင်နေရာတွေတော့ချိန်ချောင်းနိုင်တဲ့အနေအထားတွေဖြစ်နေပြီတန်တမန်ရေးရမှာဆိုရင်လည်းကျွန်တော်တို့တွေအများကြီးတိုးတက်မှုတွေအန်ယူဂျီရဲ့เนาะတိုးတက်မှုတွေအများကြီးရှိတယ်အားမရမှုတွေလည်းရှိတယ်အန်ယူဂျီကိုဒါပေမဲ့ကျွန်တော်တို့အခုချိန်မှာအန်ယူဂျီကိုလည်းအားမရလို့ဆိုပြီးတော့တိုက်ခိုက်နေလို့မရဘူးဝေဖန်လို့ရတယ်အမှန်ပြောတာကျွန်တော်ကိုယ်တိုင်လည်းအန်ယူဂျီကိုပြောတယ်နော်နောက်တစ်ခုကကျွန်တော်ဒီပွဲမှာကျွန်တော်ဘာတွေးလဲရလဲဆိုတော့ဒီပွဲရဲ့လက်မှတ်ကကျွန်တော်သိရသလောက်နော်ကျွန်တော်လည်းဆက်သွယ်ရှင်းပြီးသူတို့ရဲ့တရားဝင်ပေးတာ900ဒီမှာလက်မှတ်ပြောင်းအောင်တဲ့လူတွေကို600နဲ့ပြောင်းဝင်ပြူပါတယ်တရားစားဝင်ပြူပါတယ်အခုဒီပွဲကိုကျွန်တော်တွားလိုက်အချိန်မှာမြင်လိုက်ရတာတော်လန်ရေးအင်အားစုနောက်ခံတော်တော်များများပါနေတယ်ဒီပွဲထဲမှာထပ်ပို့ငွေလာတိုင်းလှုပ်ချင်တယ်တလား300လှုပ်ချင်တယ်ပီရက်တွေစကိုင်းပီရက်တွေကိုလည်းထောက်ပံ့နေရလို့တဲ့ဘန်ကက်ဟုတ်ကဲ့ပါဒီအခု KDG Sporting အခု page မှာပြောမှန်ဆိုတော့เนาะ KDG Sporting ရဲ့ CB လေးကိုတွားပေးပါလာစဉ်300နဲ့ MDF ကက်ကိုလုပ်လို့ရပါတယ်တရားဝင်ထောက်ပို့လို့ရပါတယ်300နဲ့ကျွန်တော်အောက်ကိုကြည့်နေညီကိုလေးနော်ဒီ MOD တော့ခံ MDF เนาะအဖွဲ့ဟိုဘောเนาะထောက်ပို့
ကပ်ကိုသွားလို့ရရပါတယ်ထိုင်းမှာရှိရင်ဘတ်300ပါဘတ်300နဲ့လို့လို့ရတယ်အခုဆိုလို့ရှိရင်ကျွန်တော်ဟိုတည်းကကျွန်တော်ညီကိုတယောက်လာပြောသွားတယ် PRF ပေါ့နော်ဒီတရားဝင်ကျွန်တော် PRF ဒီဥယျာဉ်မှုပေါ့နော်ဒီကာဝဲဝင်ကြီးလက်အောက်ခံအဲ့ရ PRF တရားဝင်ထောက်ဖို့ကပ်ကိုလုံးမယ်ဆိုလဲတလောက်300နဲ့လို့လို့ရနေပြီဒီ MDF ကပ်ကိုလုံးရင်လဲတလောက်300နဲ့နော်အဲ့ဓာတွေကိုလုတ်ကြပါကျွန်တော်နောက်နေ့ကြလို့ရှိရင်ကျွန်တော်ရဲ့ page မှာအဲ့တရားဟိုပေါ့တလောက်300နဲ့ထောက်ဖို့ပါဝင်လို့ရတဲ့တရားဝင်ပေါ့အစိုးရဒီ energy စိုးရစီနဲ့တကယ်တပ်ဖွဲ့စီကိုတိုက်ရိုက်ရောက်မဲ့ MDF အကြောင်း MOD ရဲ့ MDF ကတ်တွေအကြောင်းကိုကျွန်တော်တင်ပေးသွားပါမယ် KDG Sporting Group မှာလည်းတင်ထားတာရှိပါတယ် PSCB မှာဆက်သွယ်ပေးပါခင်ဗျအများကြီးပါကျွန်တော်မနေ့ကမှတွေ့လိုက်ရတယ်တော်လိုင်းရေးတွန့်ရှိပါစီလို့ဆူတောင်းနေရစီးပွားရေးသမားတွေတော်လိုင်းရေးနောက်ခံအင်အားစုတွေအများကြီးရှိနေတယ်ကျွန်တော်တို့တိုက်ပွဲကြာနေရတဲ့အဓိကအကြောင်းရတာပဲအဓိကအကြောင်းရတာပဲနော်အန်ယူဂျီတစ်ဖက်တန်ယုံတစ်ဖက်နဲ့လှုပ်ရှားနေတဲ့ကောင်တွေအများကြီးရှိတယ်အခုထိုင်းနိုင်ငံမှာဟုတ်တယ်ကျွန်တော်ကဟိုပါဘယ်ဆိုကြဘုရားတို့နားချေရကွက်လေးထဲမှာပဲပျော်နေကြတဲ့တော်လိုင်းသမားတွေအများကြီးရှိတယ်ကိုချင်းချင်းညင်ဖြဲမယ်ကိုချင်းချင်းညင်ချမယ်နှက်မယ်လုံးမယ်မနေ့ကပွဲမျိုးမှာကျွန်တော်ကတယောက်600ရင်းလိုက်ရလို့ဘာဖြစ်လဲဒီပွဲကိုဒီချက်စုအောင်လုပ်လို့ရတဲ့နည်းတွေအများကြီးရှိတယ်တကယ်လူညီရင်တကယ်လူညီရင်เนาะဒီပွဲကိုဒီချက်စုအောင်လုပ်လို့ရတဲ့ပွဲတွေအများကြီးအချိန်တွေအများကြီးရှိတယ်ဒါပေမဲ့မနေ့ကအင်အားကျွန်တော်ကမရလိုက်ကျွန်တော်တို့ရှိတဲ့တငယ်ချင်းတစုအင်အားနဲ့အခြားသောကျွန်တော်တို့လာပူပေါင်းတဲ့ညီကိုတွေရဲ့အင်အားဟုတ်ကဲ့ကိုမင်းအာကိုတက်စာကျွန်တော်ဒီ KDG Sporting Group ရဲ့ CB မှာဆက်သွယ်ပေးပါနော် admin တွေပြန်ပေးပါလိမ့်မယ်နော် admin တွေအကြောင်းပြန်ပေးပါလိမ့်မယ် KDG Sporting Group ရဲ့ CB မှာစာလေးပို့ပေးပါတလ300ထောက်ဖို့ပါဝင်ခြင်းလို့ပါဆိုပြီးတော့လုပ်ပေးပါကြည့်ရဖို့ဆောင်းရလားဆိုတော့အာကျွန်တော်ထိုင်းနေနေဆိုလို့ရှိရင်တလကို300ဆိုလို့ရှိရင်တော့6လသွင်းပြီးွားလို့ရှိရင်တော့ကတ်တရားဝင်6လပြည့်ရင်တော့ကဲဝင်ကတ်ပေးတယ်6လမပြည့်ခင်မှာတော့ဒီ online ကနေပေါ့နော် online ကနေကတ်ပလေး online ကတ်ပဲပြောမှာပေါ့နော်အဲ online slip လေးအဲ့လိုထုတ်ပေးတယ်ခင်ဗျအဲ့လိုထုတ်ပေးတယ်ခင်ဗျအဲ့ကျွန်တော်တို့ကတော့ queue မဆိုင်ဘူးကျွန်တော်ပြောပြပါပြီအရာအားလုံးသူများကလည်းဆိုလို့ရှိရင်အိမ်ကြီးတွေတိုက်ကြီးတွေကားတွေများစွာချိတ်ပိတ်များစွာစီးပွားရေးတွေကျွန်တော်တဲ့အစာပေါင်းများစွာတန်ပေါင်းများစွာချမ်းသာတဲ့လူတွေအရာအလုံးဆွတ်လွတ်ပြီးတော့ထွက်ပြေးနေရတဲ့အရာလောင်းလို့ဆွတ်လွတ်ပြီးတောထဲမှာသွားနေရတဲ့လူတွေအများကြီးရှိတဲ့ချိန်မှာကျွန်တော်ကကိုဂျိုးစီးပွားပြက်မှာဆိုလို့ဆိုရင်မပြောရဲမဆိုရဲတဲ့နေရာမှာဟိတ်ဝင်ရမပါပါဘူးဒါအပူပြောတာမဟုတ်ပါဘူးเนาะကျွန်တော်ကအလုံးနဲ့လည်းတက်တည်ပြတတ်ပါလေစကားလည်းအပူမပြောပါဘူးဘယ်စီးပွားရေးသမားမှလည်းစောက်ကြီးမဆိုင်ပါဘူးရှင်းဆုံးပြောတာတော်လိုင်းရေးကိုခုလုံးလုံးနေတဲ့စီးပွားရေးသမားတွေဆိုပို့ဆိုးပါလေစောက်ကြီးကိုမဆိုင်တာတပတ်သူတို့ဘယ်လောက်ထိချမ်းသာနေပါစေနော်တော်လိုင်းရေးတော်လိုင်းနဲ့ဘယ်လောက်ထိဖိန်ကုန်ပြီးအွန်နေပါစေနော်ဆိတ်ချအဲ့တော့ဆက်ပြောမယ်ဒီလူမျိုးဆိတ်ရှုပ်ပွဲတွေအခုလာမယ်6လပိုင်း30ရက်နေအခုလာမယ်နောက်လာပါတော့ဟိုဒါ6လပိုင်းဆိုတော့နောက်လာ9လပိုင်း30ရက်နေ့မှာမဟာချိုင်မှာစတိုက်ရှိုးပွဲတွေစီစဉ်ဖို့တွေလုပ်နေတယ်အဲ့တော့မဟာချိုင်ကတော်လိုင်းညီကိုအင်အားစုတွေထိုင်းနိုင်ငံမှာချိုင်ကတော်လိုင်းညီကိုတွေတော်လိုင်းအင်အားစုတွေအနေနဲ့အဲ့ပွဲကိုစူးစမ်းရုံးကန်ပေးပါဖြစ်မြောက်ဖို့တတ်မှာပါဘူးအဲ့ပွဲတွေပြတ်ဖို့အတွက်ကိုပါစဉ်းစားကြည့်နော်တိုက်တိုက်ဆိုင်နော်ကျွန်တော်တို့အခုဘတ်တွေတင်နေရတဲ့အချိန် CI နေလုပ်နေရတဲ့အချိန်ပြည်သူတွေများစွာကျွန်တော်ဒီနိုင်ငံသားကျွန်နေဗျာကျွန်တော်တော့တိုင်းတော်မှာကျွန်လာခံနေတဲ့ကျွန်တော်မြန်မာလူမျိုးတွေเนาะအောက်ချိန်နင်းပြအလို့သမားလူရန်စားတွေငွေကြီးတွေမတရားကုန်နေတဲ့အချိန်မှာဒီလိုရှိုးပွဲတွေလာလုပ်တယ်အဲ့တော့ဒါကဘယ်လိုစေတနာမျိုးလဲတကယ်စစ်မှန်တဲ့စေတနာလားဟာသူတို့တွေမှာပတ်စံတွေကုန်နေရလို့စိတ်တွေညစ်နေမှာဆိုလို့ထပ်ပြီးတော့ရှိုးပွဲတွေလာဆိုပြီးတော့ပတ်စံတွေထပ်ကုန်မိပါဆိုပြီးတော့လုတ်တဲ့စေတနာမျိုးလားเนาะအဲ့တော့မဟာချိုင်ပွဲတက်ကိုလည်းစိတ်ချကျွန်တော်ကတော့ရားတဲ့နေရာနဲ့ရားတဲ့လူနဲ့ချိတ်ဆက်ပြီးတော့ပြတ်အောင်လုပ်မယ်မပြတ်လို့ရှိရင်လည်း
ပွဲထဲမှာရအောင်လုပ်မယ်နော်ဒီပွဲကနောက်ကျွန်တော်အစပြောသွားသလိုပဲဒီပွဲကိုဘယ်စစ်တပ်ကမှမပါဘူးလို့ဘယ်ဟိုဟာနဲ့မှမပတ်သက်ပါဘူးဘယ်ဖွဲ့စည်းပါနဲ့မပတ်သက်ပါဘူးလို့ဘယ်လောက်ပဲပြောပြောကျွန်တော်ပြောပါရင်ဒီအမှုပညာရှင်မှာဆိုတဲ့ကောင်တွေထိုင်းနိုင်ငံကိုလာဖို့အခြားသောနိုင်ငံတွေကိုထွက်ဖို့အတွက်နော်နှစ်ပတ်14ရက်နှစ်ပတ်ဒါမှမဟုတ်လို့ရှိရင်တလကြိုတင်ပြီးတော့ခွင့်ပြုချက်တင်ရတယ်စစ်ကောင်စီစီမှာမဟုတ်ဘူးလို့ပြောကြိုက်တဲ့နုပညာရှင်ဆိုတဲ့ကောင်လာငင်းလိုက်နော်အဲ့တော့တကယ်ဒီကောင်တွေတတိရှိလို့တကယ်ပဲစိတ်သက်ရှိလို့တော်လိုင်းစိတ်သက်ရှိလို့ပါဆိုလို့ရှိရင်ရှိပါတယ်ငေါောင်လဲနောက်ွယ်လုပ်နေပါဆိုလို့ရှိရင်လာခဲ့လိုက်ဒီရောက်လို့ရှိရင်စင်းမမလက်သုံးချောင်းထောင်ပြလိုက်ဘာမှပါဇက်ကတခွန်းမမဟာနဲ့ကွာစင်းမမလက်သုံးချောင်းလေးပဲရအောင်ထောင်ပြနော်ဒါမှမဟုတ်အကြီးတော့ဘောအောင်ရမယ်လို့ဆိုရင်တခွန်းလေးပဲអော်ပြလိုက်နော်အဲ့တခွန်းလေးပဲអော်ပြလိုက်တကယ်ဝါရင်အစိုးရကြီးတွေဖြစ်တဲ့နော်ဝါရင်အစိုးရကြီးဖြစ်တဲ့ဟောကိုအာဇာနီလိုလူမျိုးတော်နိုင်ငံသားမှာဘယ်လိုရုန်းကန်နေလဲဝမ်းကြီးအတွက်တခြင်းမဆိုပဲနဲ့အဲ့လိုအချိန်မှာတချိန်ရမှာကိုင်းကရောင်းခဲ့တဲ့ကောင်တွေတချိန်ကမဝင်းကရောင်းခဲ့တဲ့ကောင်တွေတချိန်ကလမ်းဘေးမှာပေါက်လို့ပဲစားနေခဲ့တဲ့ကောင်တွေကမနေ့တနေ့ရမှနယ်မယ်ထကြီးလာပြီးတော့အမှုပညာလုံးမမလုပ်ကြလို့ရှင်ထမင်းစားလို့မရတော့ပါဘူးစားဖို့မရှိတော့ပါဘူးငတ်နေပါပြီဆိုလို့ရှင်လဲသိလိုက်ကြမင်းတို့ကမင်းတို့ဆောက်ရက်ကိုရှိကြလားဒါပဲမင်းမယ်ဟမ်မနေ့တနေ့ရမှနယ်မယ်လေးထကြီးလာပြီးတော့ဟမ်ပြည်သူတွေမြောက်စားလို့တောက်ကြလားနော်ထမင်းဝါတဲ့လီတောင်လီတောင်နဲ့လီနဲ့ပြည်သူကိုပြန်ထိုးဆိုတဲ့ဆောက်ချိုးမျိုးတွေနဲ့ကိုကိုအမှုပညာရှင်လို့ခံယူပြီးတော့နော်ကိုကိုအမှုပညာရှင်သမားပါအမှုပညာရှင်မှာလို့ခံယူပြည်သူတွေကိုမင်းတို့လောက်ပြည်သူတွေကိုချစ်ပြတာနော်တကယ်အဲ့အစိုးရဆိုတဲ့ကောင်တွေတော်တော်များအောင်ကြည့်သူတို့လောက်ပြည်သူတွေကိုချစ်ပြတာသူတို့ပြည်သူတွေမှအားမပေးလို့ရှိရင်သူတို့ကဒီနာမည်မရတော့ပါဘူးသူနာမည်မကြီးတော့ပါဘူးပြောရင်တစ်ချိန်တုန်းကဘလို့ဘဝကလာခဲ့ရတာပါကျွန်တော်ကအဖေကဘလို့ဖြစ်တာအမေကဘလို့ဖြစ်တာအမေနဲ့ဖေကဘလို့တွေကွဲတာဘလို့တွေကွာတာကျွန်တော်မှအမေကိုဘလို့ရုန်းကန်ရတာမိသားစုကမှဘလို့ကြိုးစားလာခဲ့ရတာဒီလိုမျိုးဖြစ်လာဖို့ဆိုပြီးတော့အဲ့မျက်ရည်ဆောက်မျက်ရည်တွေခြူတာလေအဲ့အဆိုတော်တွေအများဆုံးပဲနော်နော်အဲ့အဆိုတော်ဆိုတဲ့ကောင်တွေအများဆုံးပဲဆောက်မျက်ရည်တွေခြူတာလေမနေ့ကပွဲမှာဆိုလဲတကောင်ပြောသွားသေးတယ်တကောင်မှတော့မသိဘူးအဲ့အဆိုတော်တွေအဆိုတော်ပါဆိုတဲ့ကောင်တွေကကိုလည်းမမြင်ဘူးကျောင်းတွေလာကုန်လို့ရှိရင်ကျွန်တော်တို့လူတွေဘာဖြစ်ကြလဲလာကုန်ကနေပြီဆိုလို့ရှိရင်ခေါက်ဆဲပြုတ်နေပဲလာကုန်တဲ့အချိန်လေးပဲငွေရှင်ကြတယ်လာကုန်ပြီးသွားပြီလာသာထုတ်ပြီးသွားပြီနောက်ပိုင်းဆိုလို့ရှိရင်နော်လာကုန်ပြီးသွားပြီဆိုလို့ရှိရင်ခေါက်ဆဲပြုတ်နဲ့ညားကြတယ်ဆိုပြီးတော့ခေါက်ဆဲပြုတ်ဆိုတဲ့အချင်းဆိုသွားတယ်ပြီးတော့သူဘာတော့ပြောသွားတော့ကျွန်တော်လည်းအခုချိန်ဒီတဲ့ခေါက်ဆဲပြုတ်နဲ့ပဲညားနေရတာပါကွာလဲဆိုတော့သူတို့လောက်ဆင်းရတာလည်းသူတို့ပဲသူတို့လည်းအောင်မြင်ကြောက်ကြနေတာလည်းသူတို့ပဲနော်မနေ့ကတော့ဟန်နေတာကတကွက်တော့လောက်သွားတယ်ဘာလောက်သွားလဲဆိုတော့ရေမို့အတွက်တချင်းနေဆိုပြီးသွားတယ်တော့ရေမို့အတွက်တချင်းတောင်းတဲ့အချိန်မှာသူဆိုပြီးတယ်လုပ်ပြီးတယ်ဟိုIMB ကိုတွတ်ဆိုပြီးတော့အားလုံးကိုကြွေးကြော်ခိုင်းပြီးတော့သူကိုယ်တိုင်နဲ့ IMB ကိုတွတ်ဆိုပြီးပြောပါတယ်လက်ခံလို့ရတယ်လို့ပြောလို့ရပင်မဲ့ IMB လို့ကိုတွတ်လို့ဟိုပြောလို့ပေါ့နော်ဒါကကိုရင်မွန်တက်ဒါကျွန်တော်တို့ idol ကြီးတို့ကလက်ခံလို့ရပင်မဲ့အခြားသော IMB တွေအများကြီးရှိနေသေးတယ်အဲ့ဒါတွေအတွက်ကိုလည်းရှင်နေထည့်ပြီးစိတ်ချင်တယ်နော်အခြားသော IMB တွေတို့လူငယ်တွေနော်ယောက်ျားလေးမိန်းကလေးအများကြီးနော်ကျွန်တော်တော်လိုင်းတဲ့ရဲဘော်ရဲမေတွေဆိုလို့ရှိရင်လည်းစစ်ကြောရေးမှာမရင်းချင်းခံရတာအများကြီးရှိတယ်တပ်ဖြတ်ခံရတာအများကြီးရှိတယ်46လမ်းကကိရီဆိုစဉ်းစားကြည့်ဘလို့တွေဖြစ်သွားလဲဘလို့တွေရင်းခဲ့ရလဲဒါတွေကိုပြန်တတိယစီရှင်တယ်နော်အခုကဘာကြောင့်ထိုင်းနိုင်ငံမှာခုနောက်ပိုင်းတော်ဒီရှိုးပွဲတွေဘာလို့ဖြစ်လာလဲဘာလို့ရှိုးပွဲတွေစိတ်လာလဲနော်ထိုင်းနိုင်ငံမှာရောက်နေတဲ့မေးလို့တကောင်တွေ့အောင်မယ်နော်လူကកောက်ទីနေမယ်ねလူကកောက်ទីနေမယ်ねမင်းတွေ့အောင်မယ်ကိုယ်မမိစင်ねဟိဝင်ရနဲ့မင်းကိုလည်းစောက်ကြည့်နေရကြာပြီနာမည်ထဲမပြောသေးဘူးဒါမယ်ကိုယ်မမိစင်ねနော်កောက်ទីနေမယ်ねកောင်အဲ့တော့သဘောပေါက်တယ်မလားកောက်ទីနေမယ်ねកောင်နော်ယူသလိုလိုចောင်းသလိုလိုပလက်ကျသလိုလိုမလုံးねတွေ့အောင်မယ်မင်းလည်းထိုင်းနိုင်ငံမှာပွဲတွေ live season နေတာနော်မင်းလည်းပါတယ်နော်ဟဲ့ဝင်းနဲ့တကွင်ကြုံမယ်။နော်အဲ့တော့ဘာကြောင့်
ထိုင်းနိုင်ငံမှာလာပြီးတော့စီစဉ်နေလေကျွန်တော်တို့မြန်မာငွေကြီးမြန်မာနိုင်ငံကပတ်စံပါဆိုတဲ့ကျွန်တော်နော်တိရစ္ဆာန်ပုံနေနဲ့ငွေကြီးတွေနော်ချီကုံဆက်ကူတတအစင်တိုင်းမှရှိတော့လေအဲ့တော့ဟိုမှာမြန်မာမှာရှုပ်ဝဲလို့ရင်ကြီးမဲ့လူကဘာမှသိမရှိဘူးနော်အဲ့တော့ဒီကိုလာမယ်ထိုင်းနိုင်ငံကိုလာမယ်ပြည်သူတွေစီရနေထိုင်းမှာလုံနေရောက်နေတဲ့နင်းပြားเนาะသူများတိုင်းတပားရဲ့ကြွန်ကြွန်လာခံနေတဲ့နင်းပြားအလုသမားဘဝတွေစီရနေပြီးထပ်ပြီးသူကဂုတ်သွေးဆုပ်ဖို့အတွက်ဖြူဝဲထက်လာလို့တယ်စဉ်းစားကြည့်လေအခုဟိုဟာဘာဥမာပါတော့ဘတ်မြန်မာငွေတသိန်းကိုဘတ်ထောင်တော့မရှိတော့ဘတ်ကူးရပဲရှိတော့အဲ့တော့ဒီမှာအခုတို့မနေ့ကဖြူဝဲဆိုတစ်ဆောင်600လက်မတစ်ဆောင်600နော်လက်မတစ်ဆောင်600နဲ့ဟုတ်တယ်ဟုတ်တယ်အဲ့ကောင်ကိုပြောတာကောက်တယ်လို့လို့ရောက်တယ်လို့လို့ပွတ်ကျွတ်တယ်လို့မလုံးနဲ့နော်ထိုင်းနိုင်ငံမှာလာပြီးတော့ဟိုရှိုးပွဲဒီရှိုးပွဲဟိုပွဲကိုပွဲစားလုပ်လိုက်ဒီပွဲကိုပွဲစားလုပ်လိုက်ဟိုအောင်ပွဲစီစဉ်လိုက်ဒီအောင်ပွဲစီလိုက်နဲ့တွေ့ရုံမယ်အပိုင်တိုင်းမတိသေးလို့တိရတဲ့နေရာတော့အဲ့ကောင်လေထိုင်းနိုင်ငံကနေထွက်အောင်လုပ်ကြမယ်နော်အဲ့တော့ပြည်သူတွေဆက်ကုန်သွေးလာဆုံးမယ်ဟိုမနေ့ကပွဲဆို600ဗျာမြန်မာငွေနဲ့ဆို6000ရှိနေပြီစင်တန်းကြီးနော်ဒီမောင်ငွေနဲ့ဆိုဘယ်လဲကျွန်တော်ထိုင်းဘတ်ငွေ600ဒီမောင်ငွေနဲ့ဆို6000နော်ဒီမောင်ငွေနဲ့ဆို6000ဒီ6000ဆိုတော့ဟာလူရောက်ဘယ်လောက်လာလဲမနေ့ကဆိုလို့ရှိရင်လူရောက်ကိုကျွန်တော်မှန်းရတော့300နဲ့500ဝန်းကျင်ကြားမှာရှိမှာလူရောက်300ဝန်းကျင်ကြားမှာရှိတယ်အနေဆုံးပေါ့နော်300ဝန်းကျင်ကြားမှာရှိရဲလာလာအဲ့တော့အဝင်ချင်းတဲ့မှာမတော်လန်ကြီးကျွေးကြော်တန်းကိုကျွေးကြော်တာအယောက်50မပြည့်ဘူးကျွန်တော်တို့တငယ်ချင်း9ယောက်8ယောက်9ယောက်ရယ်နော်ကျွန်တော်တငယ်ချင်း9ယောက်ရယ်နောက်ပြီးတော့ဆိုရင်အခြားသောကျွန်တော်နဲ့အမှတွေ့ကြတဲ့ညီကုံမမတွေနဲ့ဆိုအလုံးပေါင်းမှ15ယောက်နဲ့ယောက်20ယောက်20တောင်မပြည့်ဘူးမနေ့ကလူယောက်300တဲ့မှာနော်ယောက်20တောင်မပြည့်ဘူးတော်လန်ကြီးကျွေးကြော်တန်းကျွေးကြော်ပြီးတော့អော်လားဒီပွဲကြီးစီကစီစဉ်တာမြန်မာနိုင်ငံမှာတုံးစားမရတော့လို့မြန်မာငွေကြီးဘာမှတုံးစားမရတော့လို့တိုင်းတစ်ပတ်မှလာပြီးစီးပွားရှာတာဒါပဲနော်အဲ့တော့ဘာဖြစ်လဲရှိုးပွဲတွေများလာမယ်ပျော်ပွဲရှင်ပွဲတွေများလာလို့ရှိရင်ပြည်သူတွေအားလုံးကတာမန်လို့ဖြစ်သွားမယ်တာမန်ဘဝကြီးတွေဖြစ်သွားမယ်ငကိုဘလို့ပုံမှန်တိုင်း normal life ကြီးဖြစ်သွားမယ်ပျော်ရွှင်ကြမယ်တာယာကြမယ်တော်နေကြီးဆိုတာကြီးကိုမေ့သွားမယ်အဲ့ကြရင်ရှေ့ရရဲရောက်နေတဲ့ရဲဘော်တွေ PDF တိုက်ပွဲဝင်နေတဲ့ရဲဘော်တွေအသက်တွေပြည့်ကြရဲဘော်တွေကဟာဟိုမှာငါတို့ကတိုက်နေတာသူတို့ကဟိုမှာပျော်ရွှင်နေကြပြီအေးရကြောင့်တကယ် normal life ဖြစ်နေကြပြီတော့ငါတို့ကဘာလို့တက်တိုက်နေတော့မှလဲဆိုပြီးတော့ဒီမျိုးတပီစိတ်တွေပြောင်းမယ်အဲ့ဒီ site war ကိုမဖြစ်ဖြစ်အောင်လို့အခုလိုတိုင်းတစ်ပတ်မှာ show ဝယ်တွေသွားလို့လို့ရှိရင်စစ်တပ်ကခွင့်ပြုပေးတယ်သွားဆိုမင်းတို့မမြသွားလို့ထိုင်းနိုင်ငံမှာသွားလို့မမြသွားလို့ထိုင်းကမြန်မာနဲ့ရေမြင်းနီးစပ်ဆုံးလာအလွယ်ဆုံးအခုဆိုစီးပွားရေးတမဘောင်းလုံးစီစဉ်နေကိုဟိုအဲ့ဘောမာတွေကအတိုင်းဝိုင်းတွေကနေပြီးတော့စစ်တပ်အတိုင်းဝိုင်းအဲ့နော်စစ်ခွေးအတိုင်းဝိုင်းတွေကနေပြီးတော့ဒီနိုင်ငံကိုရောက်ပြီးတော့ကွန်ဒိုပွဲစားဟိုပွဲစားဒီပွဲစားဟိုအွန်လိုင်းရှော့ပွဲစားစုံလျောင်းပွဲစားလုပ်နေတဲ့ကောင်တွေအများကြီးရှိနေတဲ့အတွက်နောက်အခုလိုစတိတ်ရှိုးပွဲစားအဲ့လိုကောင်တွေအများကြီးရှိနေတဲ့အတွက်နော်လာအလွယ်တယ်လောက်ကလွယ်တယ်အဲ့ဒီအတွက်ကြောင့်လာလုံးမယ်နော်လူတွေကိုပျော်ရှင်စရာတွေပေးသလိုလိုနဲ့အပျော်အပြက်အပျော်အပြက်ဆိုသလိုပဲပျော်ရာကနေမပြက်ပြက်အောင်တော်လန်ရေးမပြက်စီပြက်စီအောင်တော်လန်ရေးစိတ်တက်မပြက်စီမပြက်စီအောင်နော်စိတ်ထဲနှလုံးသားထဲကနေပြီးတော့ထွက်သွားအောင်လာလုံးနေတာချိုးကောင်းနေရှိတယ်လာတယ်ကျွန်တော်နဲ့ချိုးစကားပြောရတယ်ရှိရတီးရေးဆရာတွေချိုးပါတယ်ဒီပေါ်အစားစားတော့ပတ်သက်ရပတ်သက်ကြောင်းနဲ့စုံပြီးတော့ပြောလိုက်လို့ရှင်တော့ဟာကိုလည်းမိသားစုတွေရှိလို့ပါကွာနေရာကိုလည်းအားပေးပါတယ်ဒါတွေဟိုဖြစ်ပါတယ်ဆိုပြီးတော့ပြောကြတယ်အဲ့လိုလူမျိုးကြီးကျွန်တော်ဆောင်းရဲကြီးရှင်တယ်သူတို့တယောက်ပဲမိသားစုတွေရှိကြတယ်သူတို့ပဲမိသားစုတွေရှိကြတယ်เนาะသူတို့ပဲ
ခံစားတဲ့နှလုံးသားလည်းရှိကြတယ်တကယ်အမှုညာရှင်ကြီးရင်တော့လုံးဝပိတတယ်ငိုပြည်သူတွေရှိမှာတော့မျက်ရည်ပိုးပေါက်ကြအောင်နောက်ဆုံးရှင်းပြောရင်သူနဲ့စကားပြောနေလူပါဖင်ပြေးခံခြင်းသိပ်ပေါအောင်ပြောတတ်တဲ့စကားတွေအမှုညာရှင်ဆိုတဲ့ကောင်တွေကနော်ကျော်ကစစ်မှန်တဲ့အမှုညာရှင်တွေမပါဘူးအဲဟိုမဟုတ်ဒီမဟုတ်ဟိုလိုလိုဒီလိုလိုနဲ့ကောင်တွေနော်ဘောမှာတော့မလိုလိုဘက်ကပဲဟိုဟာပြည့်ရတော့မလိုလိုဆိုတဲ့ကောင်တွေတေချာပြန်တွေးတတ်မှာတော်တယ်မှာအသက်ပေးနေရတဲ့ရဲဘော်လေးတွေမှာသူတို့မိသားစုမရှိဘူးလားတားကိုမမိရင်ဖအေးကိုဖန်ဖအေးကိုမမိရင်တားကိုဖန်နော်အသက်မပြည့်သေးတဲ့9နှစ်6နှစ်ပဲရှိတဲ့ကလေးမလေးတော်မှာဘလောက်ထောင်းနဲ့မှဘလောက်ကြအောင်ဖန်ခဲ့လဲအဲ့လိုဖြစ်နေတဲ့အချိန်မှာမင်းတို့တယောက်ပဲမင်းတို့တွေပဲမိသားစုရှိကြတယ်မိတို့မင်းတို့တွေပဲခံစားတတ်တဲ့နှလုံးသားတွေရှိကြတယ်ဆိုတော့မင်းတို့ကမင်းတို့လူဆိုတာလူပါလို့ရောကိုကိုကိုတွေးမိလားလူငါလူဖြစ်နေပြီမဲ့လူပီသားရဲ့လားလို့ကိုကိုကိုတွေးဘူးလားဟုတ်တယ်ပြည်တွင်းမှာလည်းတော်လိုင်းသတင်းဖုံးခံနေရတယ်အခုဆိုလို့ရှိရင်လည်းဒါဒီချိုးဘက်ကရက်ကျွန်တော်ကြောင့်ချိုးဘက်ကရက်ထားပါတယ်ကျွန်တော်ဒီပွဲကိုဒီလိုမပြက်ပြက်စေချင်လို့ရယ်ပြီးသွားလို့ရှိရင်ဒီလိုမျိုးဖြစ်စေအခုဟိုဖျက်လို့မရမှန်းသိတဲ့အတွက်ကြောင့်ကျွန်တော်ကိုစိန်ခေါ်တဲ့အရာတခုကျွန်တော်ရအောင်သွားလို့မယ်ဆိုပြီးတော့ကြွေးကြော်လိုက်လို့ရဲအားလုံးတိသွားကြတယ်ရှိုးဘက်ကတော့အလောက်မတိဘူးအဲအဲ့လိုပဲဒီဘက်ကကျွန်တော်ရဲ့တင်အရင်တက်လာတာနဲ့တူဟိုဘက်ကတော်လိုင်းတင်ကအနှဲငယ်ဖုံးသွားပြီကျွန်တော်ကနာမည်ကြီးဖို့အတွက်လုပ်နေတာမဟုတ်တဲ့အတွက်ကျွန်တော်တင်ကျွန်တော်ရဲ့အကြောင်းတွေတက်လာမှာကိုကျွန်တော်စိတ်ဝင်စားအောင်နော်အခုလို့ကျွန်တော်ပြောတယ်ကျွန်တော်လိုက်လွှင့်တယ်အခုကျွန်တော်ဟာတွေအနေနဲ့တက်သွားတယ်အခုတင်မီဒီယာမှာတချို့တို့ဆိုပြန့်တယ်အဲ့ဒီအတွက်ဘကတော်လိုက်မှာအခုတိုက်ပွဲဖြစ်နေတဲ့တည်င်းနေတိတ်မြုပ်ပါတယ်ကျွန်တော်အောက်ထဲမှာတော်တော်များအဲ့တော့အဲ့လိုမဖြစ်ချင်ဘူးဒါပေမဲ့ဒီမှာလည်းမတိုက်လို့ရတဲ့အနေအထားတစ်ခုမှာကျွန်တော်တို့ရဲ့တိုက်ပွဲဝင်ရတဲ့သဘောမျိုးဖြစ်တဲ့အတွက်ကျွန်တော်မှလုပ်ပါတယ်ကိုလီရဲ့စေးချနေလားတတိရှိပါအရန်တော်တတဲ့သူမျိုးတတိပေးတာကျွန်တော်မချဘူးခင်ဗျကျွန်တော်အဲ့ဒါကြီးမလုပ်ဘူးခင်ဗျကျွန်တော်အရက်ပြရလည်းမတောက်ဘူးကျွန်တော်ရေနဲ့ထမင်းပဲစားတာကျွန်တော်ထမင်းနဲ့ရေပဲတောက်တယ်နော်ကျွန်တော်ထမင်းနဲ့ရေပဲတောက်တယ်နော်အဲ့တော့ကျွန်တော်တို့ဆက်လုပ်ပါနောက်ပွဲတွေလည်းအခုကျွန်တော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 ်ပဲပြောမယ်နော် live လည်းအရန်ရှင်နေဘာမို့ဒီကမနေ့ကပွဲသူတို့ကပြောကြတယ်ပွဲပေါ်မှာလဲစီစဉ်ဆိုလိုတဲ့လူတွေကတက်ပြီးတော့ပွဲပြည့်ရဲ့အချိန်မှာဘာသာကြီးပြောပါလဲဆိုတော့ကျွန်တော်တို့ကဒါကျွန်တော်တို့ငွေကြေးတွေကကျွန်တော်တို့ရဲ့ကိုရိုးစီပဲကိုတို့ကိုပိုင်ရှာထားတဲ့ငွေကြေးတွေတွေကနေပြီးလောက်တာပါဘသူရဲ့ထောက်ပံ့မှာပဲပွဲပြည့်ထောက်ပံ့မှာမပါပါဘူးလို့အသေးတန်နေဘူးခါပြီးညင်းကြတယ်အဲ့တော့ချင်းချင်းပြောတာကတော့သူတို့ကိုသူတို့လက်ပြမလုံလို့ပဲလားဘာလို့လဲမသိဘူးကျွန်တော်ပြောရတာကရှင်းရှင်းလေးစစ်တပ်ကလှုပ်ခိုင်းတယ်လည်းမပြောဘူးစစ်တပ်ကလည်းထောက်ပံ့ပေးပြီးလှုပ်တယ်လို့လည်းကျွန်တော်တခွန်းမပြောဘူးဒါပေမဲ့ဒီရှိုးပွဲတွေလှုပ်ချင်းအပြည့်စစ်တပ်ကဘလို့အကျိုးကျေးဇူးတွေရပါလဲခမားတို့ကတကယ်တော်လိုင်းရေးသမားစစ်စစ်စိတ်တက်ရှိတယ်တကယ်တော်လိုင်းအတွက်လုံနေဆိုရင်ပြန်စင်းစားနော်ပြန်စင်းစားကျွန်တော်ပြောပါတဲ့အချက်လက်တွေကသဘာဝကြလားမကြလားနော်ဒီကောင်တွေအစိုးရဆိုတဲ့ကောင်တွေထွက်လာဖို့အတွက်ကိုခွင့်ပြုချက်တွေယူရတယ်ဘယ်နေ့ပြန်လာမယ်ဘယ်နေ့သွားမယ်ဘယ်နေ့ပြန်လာမယ်ဆိုတဲ့လိန်လက်မှတ်တွေတခါတည်းပြရတယ်အခြားခြားသောဘွန်ထိုးရတာရှိတယ်နော်အခြားခြားတော့သူတို့မှနောက်ကထိမ့်ချုပ်မှုတွေရှိတယ်ပြန်မလာရင်ဘာဖြစ်မညာဖြစ်တော့ထိမ့်ချုပ်မှုတွေရှိတယ်နော်အဲ့တော့ဒီလိုမျိုးရှိုးပွဲတွေလှုပ်ခြင်းအဖြစ်ကျွန်တော်တော်လန်ကြီးစိတ်သက်တွေပြက်ပြားတယ်ပြက်ပြားတယ်ဘာကြောင့်ပြက်ပြားတော့အပြော့အပြော့တွေညားလာရင်အပြက်ပြက်တွေဖြစ်ပြီးတော့ကျွန်တော်မှတ်ပြောဆိုပဲအာမင်းတို့ကဒါသူတို့ကစစ်တပ်ကဘိုင်ပုံရင်းပြမယ်ဟိုမှာကြည့်ဖျောက်အမမာထိုင်းမှာရှိတဲ့လူတွေအမနိုင်ငံမှာရှိတဲ့လူတွေမင်းတို့နဲ့ level တွေမင်းတို့ကြီးတဲ့ကောင်တွေရောသူတို့ကတော့ပျော်ရှင်နေပြီမင်းတို့တိုက်ဆိုပြီးတော့နောက်ကွယ်နေအတန်လေးတန်ပဲပြောနေတာမင်းတို့ကရှိရရင်တိုက်ဆိုပြီးမင်းတို့တေခိုင်းနေတာသူတို့ကဟိရဟိုမှာပျော်နေတယ်ကွာချိုးပွဲတွေလုပ်နေတယ်ချိုးပွဲတွေမှာကခုံနေကြတယ်တောက်စားနေကြတယ်မူးယူနေကြတယ်ပျော်ပါနေကြတယ်ဟမ်အဲ့တော့အဲ့ကွက်ကိုစစ်ကောင်စီကမဖန်တီးပြင်မဲ့တော်လန်ရေးစိတ်သက်ရှိပါတယ်ဆိုတော့အခုစီစဉ်သူတွေကဖန်တီးနေတယ်လို့မဖြစ်နေဘူးလားကျွန်တော်ပြောချင်တာ
ကျန်ကုန်ငွေပဲလားတကယ်ရန်ကုန်ငွေဝယ်သေးကြလားစီစဉ်လိုက်ပါအဲ့ဘွဲလူအင်ကဘယ်လောက်လူတင်လဲကျွန်တော်ရအောင်လုပ်ပြမယ်သေးကြလားတော်လိုင်းအေးဘွဲနောက်ကွေကနေပြီးတော့ဟုတ်ပါဘူးငါတို့ကလူမတိရလို့နောက်ကွေကနေထောက်ပံ့ပါတယ်ဆိုတဲ့ဆောက်ချွေးမှုတော့လာမှာကျွန်တော်စိတ်မဝင်စားဘူးခလေးထားရတာကြီး တကယ်တော်လိုင်းကိုထောက်ပံ့နေတာအဲ့ဘွဲကအခုလိုလုပ်တဲ့စတေရှုပွဲရှုပွဲတွေကနေရတဲ့ပတ်စံတွေကိုတကယ်ထောက်ပံ့နေလားကိုကိုလိုက်ကြလုံလားအရင်မေးလိုက်အဲ့စကားပြောဖို့အတွက်ကိုနော်အဲ့တော့ဂျိုးချိုးပဲပြောမယ်ကိုးလာပိုင်း30ရက်နေ့နော်ထက်ရန်တို့လွှမ်းပိုင်တို့နောက်ထပ်ဘသူတွေလဲကျွန်တော်မသိဘူးလေးငါးဆယ်ယောက်ပဲထက်လုံးမဲ့ပွဲရှိတယ်အဲ့တော့ မဟာချိုင်ထိုင်းနိုင်ငံမှာချိန်မှာရှိတဲ့တော်လန်ကြီးညီကိုမောင်နှမတွေကြိုးစားပြီးတော့အဲ့ပွဲကိုဖျက်ပါရေလို့မဖျက်နိုင်ခဲ့ရင်တော့အဲ့ပွဲမှာတော်လန်ကြီးအတွက်အကျိုးရှိအောင်အသုံးချကြပါတော်လန်ကြီးအတွက်ကြိုးစားပေးကြပါလို့ကျွန်တော်ညနေတိုက်တော်မှာတယ်အားလုံးလည်းတော်လန်ကြီးအတွက်ကိုစိတ်ကြလေးဆက်ပွေမြင့်နေပေးကြပါပူပြီးအားတင်းပေးကြပါမကြခင် မဝီးတော့တဲ့အချိန်ကာလအထူးမှာကျွန်တော်တို့အိမ်ပြန်ချိန်နေနီးလာပါပြီကျွန်တော်တို့တော့เนาะပန်းနိုင်ကျွန်တော်လူတွေနဲ့ပန်းနိုင်ရောက်တော့မှာပါမကြတော့ပါဘူးတနေ့လေးပဲအားလေးဆက်တင်ပေးထားကြပါเนาะကျွန်တော်တို့ရေလွတ်လပ်သွားတဲ့အချိန်ကာလကျွန်တော်တို့ရေအားလုံးစစ်ခွေးလက်အောက်ကဆက်နေတဲ့လောက်ကရောတွေရုံထွက်ပြီးတော့လွတ်မြောက်သွားတဲ့ခါကျရင်ကျွန်တော်တို့ရေစာပေါင်းများစွာဒီထက်ပိုပြီးပျော်လို့ရပါတယ်အ
nolok tersebut orang awam ya, lawan materi dalam dunia salur ini. Tahun ini tu ngah bebas bi, tersebut bi, pawan ini dia cenderung jigo mohon mari ya, pawai mimi apa ni ya? Kuku alukan ubi tu, buang pawai miba tahun ini mah, no? Di kau ni sahaja tu baru bangang mampu, cenderung buat biru le jual lo sah ni ya, biru le abe lo thamai wan ni dia kau ni, no? Cenderung buat cuit ni sah ini, tahun ini nangan dua lom ni dia luli. No, kau kong ramu, cakap tu lah, ilmu ni juga mahu ekonomi pior lah. Ayo, di luar kong puri, bama tanah ini dia bawa yang benar. No, pidu dia pasang macam kong kong, pobi dia di luar badi luar si ini luar ni ada cima. Pobi mana mo, ne mo, pasang macam kong kong lu, apio apio ni apa apa yang la luar ni dia kong dia cai. Tuan ini yang apa apa pi terus ada pi bawa ni dia, jangan juga mahu mari, amnyai, nyimyat dia. Di kong dia pobi senang si dia. เออสไลด์กูเอาไปไว้ป่ะฉันเอาหน้าในใจฉันเอาเก้าก้านนี่เลยไอ้ตลาดล่าสินตัวมาสุดเลยกิจสารอยู่ฉันเอาเต็มไปป่ะไหมโพสเลยเต็มไปไหมไลน์เลยทัชเลยไปไหมตีดันไอ้ตลาดตัวอย่างกิจสารตีดันไลน์เลยไปไหมกิจสปอร์ตเองกูมาจีนี่จะยังกูมาเนี่ยเลยดิตลาดตัวอย่างอันเป็นที่สปาวเองบุดรักกูซีบีมาสะดวกไปป่ะซีบีอันนี่ไปด้วยปูไปป่ะอดเมนี่อันนี่ไปด้วยจ้องเตรียมมาไปเลยไหมอารมณ์แม่เออดิญาตัวก็เราฉันเอาดิเล่าป่ะไหมดิเล่าในแบบ
lo ba ba lo lo ta khu pyo lai me he win yan si bwa yi lout de to lan yi le lout de da ba me to lan yi wo a tong cha bi si bwa ma sha ba bu ko ye a san san nae ko ya aw sha de ko ye wo nau ko ya kun ni bi ni le ni gon ma de ye kun ni bi mu ni ne si bwa sha de ho kwe pya aw chan ta kha le pyo pya da ko jo si bwa de si bwa ma sha aw da ba me တော်လန်ကြီးကိုအသုံးချပြီးစီးပွားမရှာဘူးစီးပွားကြီးကိုအသုံးချပြီးတော့ကျွန်တော်တော်လန်ကြီးကိုဆက်လုပ်သွားမှာပါအမြင်နဲ့ကတိပေးပါတယ်ဆရာနာရှင်လက်အောက်ကနေမယုံထွက်မနိုင်ခြင်းကျွန်တော်ဘယ်တော့မှနောက်မဆုတ်ပါဘူးအားလုံးပဲနှုတ်ဆက်ပါတယ်